ချမောက်ရှန်ကိုမီဒီယာကနေရန်ကုန်တိုင်းဒေသကြီး2022ခုနှစ်သာသနာတော်ဆိုင်ရာဘွဲတိုက်စိတ်တော်ဆက်ကချင်းမြွယ်ကျင်းပမည်ဆိုတဲ့တင်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးမယံကုန်းမြို့နယ်ကပားအေးကုန်းမြေရှိစစ်ထအတင်ကာယနာတင်မဟာပါဒနာလိုင်ကူတိန်တော်ကြီးတွင်ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ရဲ့ဦးဆောင်မှုဖြင့်2022ခုနှစ်သာသနာတော်ဆိုင်ရာဘွဲတိုက်စိတ်တော်ဆက်ကချင်းမြွယ်မဟာမင်္ဂလာအခမ်းအနားကျင်းပနိုင်ရေးလုပ်ငန်းညှိနှိုင်းအစည်းအဝေးကိုမတ်လ8ရက်နေ့နံပါတ်ပိုင်းကတိုင်းဒေသကြီးအစိုးရအဖွဲ့ရုပ်အစည်းအဝေးခန်းမှာတွင်ကျင်းပကြောင်းသိရပါရယ်။ရှေးဥစွာသာသနာတော်ဆိုင်ရာဘွဲတိုက်စိတ်တော်ဆက်ကလှူဒန်းပွဲအခမ်းအနားကျင်းပရေးဦးစီးကော်မတီနာယကရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးစိုးသိန်းကအမစကားပြောကြားပါရယ်။အဲ့ဒီနောက်တိုင်းဒေသကြီးသာသနာရေးမှူးဦးထွန်းမြင့်ဦးကသာသနာတော်ဆိုင်ရာဘွဲတိုက်စိတ်တော်ဆက်ကကြီးမြင့်ပွဲအခမ်းအနားနဲ့ဆက်လင်းပြီးဆောင်ရွက်ထားရှိမှုအခြေအနေများကို၎င်းသာသနာတော်ဆိုင်ရာဘွဲတိုက်စိတ်တော်ဆက်ကလှူဒန်းပွဲအခမ်းအနားကျင်းပရေးလုပ်ငန်းကော်မတီများမှတာဝန်ရှိသူများနဲ့တရုတ်လာကြသောဌာနဆိုင်ရာအကြီးအကဲများကအခမ်းအနားအောင်မြင်စွာကျင်းပနိုင်ရန်ဝိုင်းဝန်းအကြံပြုဆွေးနွေးတင်ပြကြပါရယ်။အဒီနောက်တိုင်းဒေသကြီးဝန်ကြီးချုပ်ကအခမ်းအနားအောင်မြင်စွာကျင်းပနိုင်ရေးအတွက်လိုအပ်ချက်များကိုဌာနဆိုင်ရာများမှတာဝန်ရှိသူများအားလုံးပေါင်းစပ်ညှိနှိုင်းပြီးဆောင်ရွက်ပေးကြရန်နဲ့ကျန်းမာရေးဝန်ကြီးဌာနမှထုတ်ပြန်ထားတဲ့ကိုဗစ် -19 ရောဂါကျန်းမာရေးဆိုင်ရာလက်ညှိုးချက်များနဲ့အညီကျင်းပနိုင်ရန်အလေးထားဆောင်ရွက်ကြရန်ဒီကုန်းချုပ်ပြောကြားပါရယ်။2022ခုနှစ်သာသနာတော်ဆိုင်ရာဝဲတစိတ်တော်ဆက်ကချင်းမြေပွဲတွင်ရန်ကုန်တိုင်းဒေသကြီးမှသာသနာတော်ဆိုင်ရာဘွဲတိုက်စိတ်တော်ရဆရာတော်ကြီး38ပါးသီလရှင်6ပါးသာသနာပြုပွဲရလူပုဂ္ဂိုလ် 12 ဦးတို့အားအခမ်းအနားအဖြစ်ဘွဲတိုက်စိတ်တော်များဆက်ကချင်းမြင့်တော်မှာဖြစ်ကြောင်းသိရပါဗျ။ဒီသတင်းကိုတော့စန်းကျော်ကပေးပို့ထားဖြစ်ပါရဲ့ရှင်။